အားလုံးမင်္ဂလာပါ review zone မျိုးတို့ page ကနေ YouTube ကနေเนาะ channel ကနေပြန်ပြီးတော့ share လုပ်တော့တာဖြစ်တယ်ဒီနေ့2014 Toyota Camry LE เนาะဒီတော့စက်နိုးလို့မရဘူးတဲ့เนาะဘက်ထရီတွေကိုကောင်းတယ်เนาะတွေ့လားမီးတွေကုန်လာတယ်စက်နိုးကြည့်မယ်ကဲပါတာမလောက်ကဲဒီတော့ကကျွန်တော်တို့starter လေးကြည့်အောင်เนาะ starter တစ်လေးမယ် starter တစ်လေးမယ်ဖြုတ်မယ်ဒီမှာထားလိုက်ပါโอเคနံပါတ်10ပြီးရင်ဟိုဒီကောင်လေးဖြုတ်မယ်တနမ်းပြနေချီကြဟမ်ဒီကောင်ဖြုတ်လိုက်ပါဒီတစ်ခါလေးဒီဖြုတ်ရမယ်မျိုးတွေပေါ်လာတွေတွေ့တယ်မှာ30အပြီးဟိုဒီမှာ30ကျွန်တော်ဖြုတ်လိုက်ပြီကလစ်ကြီးဖြုတ်လိုက်နော်ပြီးရင်ဖြုတ်မယ်နော်နေနေပဲဒီကြောက်တဲ့နေပဲဒီနော်နေမယ်နေပြီးရင်ဆွေးနွေးလိုက်ပါဘုံလူလူလာဟာလူလူလာလာဘယ်လိုရတာဘောနော်ဒါဖြုတ်လိုက်တော့โอเคကြောက်ထူးမှာတော့မဖြုတ်ချင်ဘယ်ကောင်ဖြုတ်လိုက်ပါပေါင်းဖြုတ်ချင်ဖြုတ်လို့ရတယ်နော်ခုစလုံးနော်ဖြည့်ပြီးတော့ဆွဲနှုတ်လိုက်နော်โอเคပြီးရင်ဒီကောင်နဲ့စနစ်12 mmဒါလေးဆွဲနှုတ်လိုက်ပါနော် starter နှလုံးရှိတယ်နော်နှက်ကနှလုံးပြတယ်နော်နှက်နှလုံးပြတယ်ပြရအောင်တော့ဟိုဒီကောင်တစ်လုံးဟိုဒီမှာတယောက်တစ်လုံးနော်ဟိုဒီမှာလည်းကျွန်တော်ဖြုတ်ကြည့်တယ်နော်တွေ့ရလားဆက်ပြီးနော်အပြင် extension okay အပြင်ဒီကောင်လေးဖြုတ်မယ်ဒီနည်းနည်းချောင်းသွားပြီး loose ဖြစ်သွားပြီဆိုရင်ကျန်တဲ့တစ်ခက်โอเคသွားပြီး okay ဒါဆိုလက်နဲ့လဲလို့ရပြီချင်းဖြုတ်လိုက်မယ်လက်နဲ့လဲကြည့်ဒါလက်နဲ့လဲတွေ့တော့မှတလုံးဒီကောင်လေးနဲ့ကိုယ်ရနေတယ်နော်လှုပ်စီနေနော်ကျွန်တော်ဆွဲနှုတ်လိုက်ရုံနဲ့ရှိတယ်နော်โอเคโอเคဒါ start နော်ဒီကောင်အဟောင်းကဲဒီမှာတွေ့နေမှာပြချူချူနော်ဒီကောင်ကိုပြန်ချလိုက်ရုံနဲ့နော်တွေ့နေမှာတိဒီမှာဟောင်းဒီမှာဟောင်းကိုဒီလိုပြန်ထည့်နေနော်  ဒီမှာတက် okay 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 ဒီမှာ
ငတ်တွေကြက်ပြီးဆိုရင်အရင်ဆုံးလက်နဲ့ပဲကြက်ပြီးနော်အရင်ဆုံးလက်နဲ့ကြက်ပြီးပါဘာဖြစ်လို့ဆိုအာဝင်ဝင်ကြဖြစ်သွားလို့ဟိုနိုင်ရည်တွေခါကြမသိရင်ပြုံးသွားနိုင်ရင်โอเคပြီးရင်ထုံးစံနိုင်မယ်နော်ကဲလို့မြန်ကျင်နေဆိုရင်ဒီကောင်လည်းကြက်လို့ရတယ်နော်ဒီတော့ပူမြန်တယ်ဟုတ်โอเคကဲဒီကောင်လေး input နဲ့ gun နဲ့ကြက်ပြီး input နဲ့ကြက်ပြီးပြီဆိုရင်အမြဲလိုလက်နဲ့ပြန်ပြီးတော့ check ပြန်လိုက်ပေးရမယ်နော်မမိပါနဲ့တွေ့တယ်မှာခြုံနေသေးရနော်โอเคတွေ့တယ်မှာခြုံနေကဲပြီးရင်ကျွန်တော်ဒီကောင်ကိုတွေ့တယ်မှာဟောဒီကောင်ပြန်တက်ပြီးလိုက်ယူမယ်သူမြန်လို့တွေ့ရလားမျိုးတွေကဲကြည့်ရင်းတဲ့မျိုးတွေနော် like and share စကွာပါလေးနေပြီးဖို့မမိပါနဲ့ follow လေးလည်းနေပြီးပါနော် like တစ်ခုတည်းနဲ့လည်းမနစ်သိပ်ပါနဲ့နော် share လေးလည်းလုပ်တော့ပြကြပါဒီတော့ဆက်လေးဖြစ်ကဲတီးတလောက်မတ်တလောက်လေးเนาะ sharing လုပ်တော့တာဖြစ်တယ်ကဲကြည့်ရှုပေးကြတဲ့လူတွေเนาะဘေးနာမတီးသေးတဲ့ဘော်ဒါတွေမျိုးတွေကိုလည်းလက်ပုတ်ပြီးတော့ပြောပြလိုက်ပါเนาะဝီဝပြောပြလိုက်ပါကဲ socket ထည့်လိုက်ပြီကဲဒါဆိုရင်ပြီးတော့တဲ့အမျိုးကိုပြီးချင်ဟောဒီ rubber လေးကိုအဖုံးလေးကိုကျော်ဆွဲလို့မယ်ဒီเนาะโอเคအဲ့လောက်ဆိုရပြီဒီကောင်ပေါက်လေးကိုဆီလီကွန်လေးနဲ့နော်ဆီလီကွန်လေးနဲ့တူပေါက်နဲ့တူထည့်ပေးလိုက်ပါထိုးထည့်လိုက်ပါဒီမှာလို့ချလိုက်ပါဒီလိုဒီကောင်လေးလာရပြီနော်ဟောဒီကောင်နော်တဲအောင်ထားပြီးပြန်ဆက်ပြီးလိုက်โอเคဒီဟောဒီကောင်ပြန်ထည့်ပြီးလိုက်ဒီကချက်လိုက်ပြီးဘက်ထရီပြန်တက်လိုက်ပြီနော်ဒီကောင်လည်းနည်းနည်းပါတန်ရှင်းလုပ်ပြီးလိုက်ပါကြီးပါချွတ်လိုက်ပေါ့မတက်ခင်နော်ဘက်ထရီဒီကောင်ပြီးတော့ရင်ဟောဒီကောင်တွေ့လားဒီကျန်တဲ့တစ်ခါဒီဟောဒီကောင်ပါလို့ပြီးလိုက်နော်တွေ့လားကဲတော့တို့ကတော့ကြက်လိုက်ရုံမရှိတယ်နော်ကဲကြက်ပြီးတော့လိုက်ပါโอเคဒီရှိရင်မဲကြီးလေး你爷爷呗，
ပြုတ်ကြနေတယ်ကွာဆက်လို့ကြည့်အောင်ဆက်လို့မယ်တော့ဖွင့်မိဗီဒီယိုကုန်လာတယ်ကဲကောင်းတော့ပါခင်ဗျာနော်ကြည့်ရှုပြီးတဲ့မျိုးတွေအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာလည်းဆက်လက်ပြီးတော့အားပေးပါဦးအားလုံး thank you see you guys bye